Amén. Amén. Pero acuérdate, Maru, dile sapatima, pero sa ogu pateli, no, di genere, pautanica pate tema, ho ayare, no, de ma, di sauchin kayare, piadakin, piadare, a jaunyari go, the mirror, we pass in matipare, pero, jesu, a jaugo, no, de maru di, de mahoma, she, de ro, go, de maru lila, pioma, piadakin, what hare, di, crypto, ye. ခွင့်ပြခြင်းများကိုเนาะကျေးဇူးတော်ကြောင့်ကျွန်တော်တို့ခံစားရရှိရဲ့အဲ့တော့ဒီတဲတော်အထက်မှာရှိတဲ့အရာတွေအားလုံးနဲ့ဒီတဲတော်ဆောက်လုပ်ပုံလုပ်တဲ့အရာတွေအားလုံးဟာခရစ်တော်ကိုပဲเนาะခရစ်တော်ရဲ့ဖြစ်ခြင်းကိုပဲကျွန်တော်တို့ကိုခံစားစေတယ်ဆိုတဲ့အရာကိုပေါ့เนาะဒီစာအုပ်ဖတ်ခြင်းအားဖြင့်အများကြီးဆင်ခြင်ခဲ့ရတယ်အဲ့တော့ဒီတဲတော်ထဲမှာဘာတွေရှိလဲဆိုရင်ဒီဂျေဝါယစ်ပလင်နဲ့ဒီအပြစ်အများကြီးရှိတဲ့အထက်မှာပေါ့เนาะဒီဂျေဝါယစ်ပလင်နဲ့အဖြစ်ဖြစ်ရာသူအဖြစ်လဲသူကခရစ်တော်ကိုပဲပုံဆောင်ထားတယ်ဆိုတာကိုတွေ့ရတယ်ပြီးရခါမှာဂျေဝါယီအိမ်လုံးနဲ့ဒီရေအားဖြစ်စေကျော်ခြင်းကလည်းဒီခရစ်တော်ကိုပဲပုံဆောင်ထားတယ်ဆိုတာကိုတွေ့ရတယ်ပြီးတော့ဒီရွှေမိကုံတိုင်ပေါ့နော်ရွှေမိကုံတိုင်နဲ့ဒီမိကွက်ခုနှစ်လုံးเนาะဒီစီဖြစ်ခြင်းနဲ့အလင်းလင်းခြင်းကလည်းခရစ်တော်ကိုပဲပုံဆောင်ထားတယ်ဆိုတာကိုတွေ့ရတယ်ပြီးတော့ဒီရှိတော်မုတ်နဲ့ဒီစားတောက်ချင်းပေါ့နော်စားတောက်ချင်းဟာလည်းဒီခရစ်တော်ကိုပဲရည်ညွှန်းထားတယ်ခရစ်တော်ကိုပဲမွေးလျော်ဖို့ခရစ်တော်ကိုပဲစားတောက်ဖို့ဖြစ်တယ်ဆိုတဲ့အရာကိုเนาะဒီအရာအဖြစ်လဲခံစားခဲ့ရတယ်ပြီးတော့မှရွှေရစ်ပလင်နဲ့เนาะဒီပူဇော်ရမယ်နတ်တာပေါင်းဒီအရာတွေကလည်းเนาะခရစ်တော်ကိုပဲရည်ညွှန်းထားတယ်ပြီးတော့အတွင်းဆုံးအခန်းမှာရှိတဲ့ပရိညင်တစ်တာနဲ့တတိခံချက်ပညာတရားအပွင့်ပွင့်တဲ့အာယုံရဲ့လန်ဒန်ပြီးတော့ရွှေအိုးနိုင်ဝတ်ထားတဲ့မာနမုတ်ဒီအရာတွေအားလုံးကလည်းခရစ်တော်ကိုပဲเนาะဖွင့်ပြနေတယ်ခရစ်တော်ရဲ့နည်းနည်းချင်းတွေကိုပဲခံစားစေနေတယ်ဆိုတဲ့အရာကိုเนาะဒီတဲတော်ရဲ့စာအုပ်เนาะတဲတော်ကိုဖတ်ခြင်းအဖြစ်ပေါ့เนาะတဲတော်ကိုကျွန်တော်တို့ဆင်ခြင်ခြင်းအဖြစ်ငွေလျော်ဝမ်းမြောက်ခဲ့ရတယ်တယောက်တည်းဖတ်မယ်ဆိုရင်အဲ့ဒီလောက်အထီမရောက်ပေါ့เนาะဒါပေမဲ့ကျွန်တော်တို့စူပေါင်းပြီးတော့ဖတ်ပြီးရဲ့အခါမှာတယောက်တယောက်စီတယောက်စီပြန်ပြီးတော့မှဝေငှတဲ့အခါမှာဒီတဲတော်ရဲ့နဲ့နဲ့ချင်းကိုပို့ပြီးတော့မှမြင်ရတယ်။အဲ့တော့တဲတော်တစ်ခုလုံးကိုကြည့်ရင်သူကပြည့်ရစရာတစ်ခုမှမရှိဘူး။အားလုံးသောအရာတွေဟာသူကခရစ်တော်ကိုပဲယဉ်ညွန်းထားတယ်ခရစ်တော်ကိုပဲအဲ့အထဲမှာဖခင်ကထည့်ထားတယ်ဆိုတဲ့အရာပေါ့နော်။အဲ့ဒီနဲ့နဲ့ချင်းကိုကျွန်တော်တို့ခံစားရတယ်။အဲ့တော့နော်ဒီအချိန်အခုအချိန်မှာကကြတော့နော်ဒီတဲတော်နဲ့ဖခင်ရဲ့ဖွင့်ပြခြင်းခံရတဲ့နော်ဝိညာဉ်လူတွေကနော်ဒီတဲတော်နဲ့ဆိုင်တဲ့အရာတွေကိုသူတို့ကရေးသားကြတဲ့အခါမှာကျမတို့ကနော်ဒီစာအုပ်တွေကိုဖတ်ပြီးတော့မှပြန်ပြီးတော့မှဟိုသူတို့ရဲ့ဖွင့်ပြခြင်းအထဲမှာကျမတို့ကထပ်ဆင့်ပြီးတော့မှတူဖော်ရတဲ့သူတွေဖြစ်တယ်နော်တူဖော်တယ်ဆိုတာကကျမတို့အချိန်ပေးရတယ်တူဖော်တယ်ဆိုတာကကျမတို့အားဆိုင်ရတယ်ပေါ့နော်အဲ့အားဆိုင်ရင်အားဆိုင်တဲ့လောက်ဒီဖျားဝတ်ထားတဲ့နည်းနည်းချင်းတွေကိုကျမတို့ဟာတော်မြင့်တွေးရတယ်ခံစားရတယ်ဆိုတဲ့အရာလေးကိုရှေ့ဦးစွာเนาะပမာဏအမြင့်နဲ့ပြောချင်ပါတယ်လို့အဲ့တော့ဒီတဲတော်ဆောက်လုပ်ခြင်းနဲ့အတူပေါ့เนาะတဲတော်ဆောက်လုပ်ခြင်းတဲတော်ထဲမှာရှိတဲ့အရာအားလုံးခရစ်တော်ကိုယဉ်ညွန်းတယ်လို့ဒီတဲတော်ဆောက်လုပ်ခြင်းနဲ့အတူဖခင်ကသူတို့ကိုပေါ်ဆက်ပြီးတော့มาလှုပ်ခိုင်းတဲ့ဒီအရာနှစ်ခုရှိတယ်မွေးကြိုင်တဲ့အရာနှစ်ခုအဲ့ဒါကဘာလဲဆိုရင်နှံ့တာပေါင်းမီးရှို့ရာအမွေးအကြိုင်ရယ်ပြီးတော့มาနှံ့တာစီမွေးဒီနှစ်ခုပေါ့နော်နှံ့တာပေါင်းကြီးရှို့ရာအမွေးအကြံရဲ့နှံ့တာစီမွေးရဲ့ဒီနှစ်ခုကိုလှုပ်ရတယ်အဲ့တော့အဲ့ဒီနှစ်ခုကိုလှုပ်တဲ့အခါမှာလဲဘုရားသခင်နော်ပြောပြတဲ့ဖော်ပြတဲ့ဒီပစ္စည်းအမျိုးအစားတွေကိုထည့်ပြီးတော့မှသူအချိန်အစားနဲ့သူပေါ့နော်ထည့်ပြီးတော့မှလှုပ်ရတယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့တော့ဒီနေ့ညမှာကျမတို့ဒီနှံ့တာပေါင်းကြီးရှို့ရာအမွေးအကြံရဲ့ပြီးတော့ဒီနတ်တာစီမွေးပေါ့နော်ဒီနှစ်ခုကိုကျမတို့ဆင်ကျင်သွားမှာဖြစ်ပါတယ်လို့ပထမဦးဆုံးအနေနဲ့ဒီနတ်တာပေါင်းမီးရှို့ရာအမွေးအကြိုင်နော်အဲ့ဒီနတ်တာပေါင်းမီးရှို့ရာအမွေးအကြိုင်ကိုတော့သူကဒီပစ္စည်းလေးမျိုးနဲ့ပေါ်ဆက်ရတယ်အဲ့တော့သူမှာနတ်တ်ဆေးပါတယ်ပြီးတော့မွေးသောငါးခွန်ပါတယ်ပြီးတော့ကလပန်ဆေးပါတယ်ပြီးတော့စင်သောလော်ပန်ဆေးပါတယ်အဲ့တော့အဲ့ဒီအရာလေးမျိုးကိုသူကအညီအမျှချိန်ယူရတယ်နော်အညီအမျှချိန်ယူပြီးတော့မှနော်တချို့ကိုညက်ညက်ကြည့်အောင်ထောင်းပြီးတဲ့အခါမှာဒီတက်တေခံချက်ရှိမှထားရတယ်ဆိုတာတွေ့ရတယ်အဲ့တော့ဒီနတ်တာပေါင်းမီးရှို့ရနော်ဒီ
นั่นตาบ้าอมวยอาจารย์ปู่จารอปะอัตตะตรงเลยส่วนที่ยิบเปลี่ยนมาวะเนาะชวยยิบเปลี่ยนมาปู่จอบุมีชูบีรออมวยอาจารย์อันนี้เนี่ยปู่จอบุอัตตะเนาะตุกุพอสัจฉิมผิดเด้สู่เราตุยอ่ะไอ้รอไอ้นั่นตาไอ้นั่นตาบ้ามีชูยาที่นั่นตามวยกูบ่เนาะชวยยิบเปลี่ยนมาเต็มบีรอมาตุกุมีชูไล่เด้คำมาไอ้ถั่วลาเด้อมวยอาจารย์ไอ้ถั่วลาเด้ยันน่ะ พยายามกูเจนัสสิเรสุเรียดุยาเอรอจีนยามาจะมารู้สิ่งจริงเสียทุกสิ่งเลยเป็นฐานะมากาจารอจีวายิปเป็นสุราสิเลยเอรอจีวายิปเป็นบ่มาปุโซยาเลยปุโซตะการิเลยสิเอรออริยาจะมารู้ที่ใดไหมอภิชยาปุโซตะการนอติเรื่องสันนิษฐานเนี่ยปุโซตะการอยู่ยาเอรออธิมาอยู่เลยที่อภิชฐานะมาสิเลยนอติจีวายิปเป็นมาอยู่ยาเลยปุโซตะการิกาจารอตุก พยากรณ์ปลุกชีสเลยสุรตุกะขึ้นลุชเนี่ยลักขันเจมชีสเนาะลุติยาโกพยากรณ์ที่ยาลาปูโซไลเดคามาอธิขึ้นลุไลเดบิโรตุกุลักขันไลเดแต่เป็นแม่นอดีนั่นตาบังโกปูโซเรคามาจารอดีกาทวลาเรมวยใจเจนนั่งอะพยากรณ์เจนัสสีเดสุรตุยาเอรอดีจินคุมาดูก่อนเนาะ ที่เป็นฐานะมาปูโซเรียกาจารอพยากรณ์เจนัสสีเรลักขันสีเรแต่เป็นแม่ที่ว่าส่งลินเนจินัชเชนเนาะเนจินันเนตัยเชงกูจารอที่ตัวฐานะเทมาสีเรตั้งเชียฐานะเทมาสีเรช่วยยิบเลยมาปูโซเรนั่นตาบังมิชูยาอมวยอาจารย์เป็นพยากรณ์เจนัสสีเรผิดเอร้อจะมารู้ยังตัวเนมาสีเรที่คริสต์โดยอัตตาเนาะอัลลูอัลเลียวเชียนทวดลาจิงกาเนาะ ที่ช่วยยิบเลยมาปูโซเรนั่นตาบังอมวยอาจารย์แก่ตัวเวพยากรณ์เจนัสสีราพิเดสุเรียยาลีบอเนาะอาจารย์ลีบุสินจิบุเนาะไอ้รอเนาะที่คริสต์ดอกะคุณอาจจะมาเปลี่ยนอาจารย์มอเนาะที่อัลลูอัลเลียวเนาะคริสต์ดอกะอัตตาอัลลูอัลเลียวสุเรียนิยามาตุกาคริสต์ดอกะลูลาจินเนาะจีจูเชนดิซีรนาชิชินเนนิชาบีรอตุโกตู ปีอัคเคเรสุราตุยาเอรอไอ้ลุมโยตุกาลุลุลาลาเนจิจิบจูบจูเนจิเจนันนันเนสีรนาชิชินเนนิชาบีรอตุโกตุปีอัปปีอัตเตคันเนอัตระเนาะอภัพยาเยชิมาดิมุยใจเนยันนั่นทวลาเรสุราตุยาเอรอตาส่วนยิ่งเนาะมุยใจเนยันนั่งกูมาทวสีรากาบาริเลลุบจอยเนาะไคมาเนาะมันรวยมาชาวตาโลไอ้ลุมโยมาเล่ายาเรสุยิ่งตุกาสีรนากาเลมาปารอุลีเอรอ มุ่ยใจเนี่ยนั่งอะไรทั่วลามาไม่เข้าผู้สุราตุยาเอรอจะมารู้ยังพิชเช่ได้ไหมส่วนเนาะเนาะจะมารู้ยังสีนากาอาการตัดสีเลยเนาะจะมารู้ยังลูกเช่นเนี่ยยากาเนาะโอ้อาการตัดสีเลยเอรออดีตยากาพยายามกูมาเจนนั่นไหนผู้สุราตุยาเอรอจะมารู้เนาะสับปีรสินจิเมส่วนที่อภิญฐานะมาสีเลยจุ๊ยว่ายิบเลยมากายิ่งช่วยที่ยกตะกูเว ปูโซเกเรสุราโกจะมารู้สิ่งเจริญโลยาเลยปีรอดิตั้งเชียร์ฐานะรถเทมาชีเรช่วยยิบเลยมาปูโซรากาจารอยิ่งช่วยนั่งลงตาเนาะยิ่งช่วยดิสิตต์อันนี้อาจจะเปลี่ยนเป็นสุสิตต์ปนเนาะลุลุลาลาสนาชิชินเนี่ยพยายามกูวิ่งขันพยายามสกาวกูน่าท้องเนาะพยายามกูเจนนัสสีเนี่ยปูโซเจนพิเตสุราโกด้วยอ่ะไอ้รอเนาะที่จะมารู้หาจะมารู้อาลงการอดิอภิญฐานะมาชีเร ที่จีว่ายิบเป็นลิงกุลพิเศษแค่บีเยตุเรียพิเศษไอ้เราจะมารู้กับบ่าวบ่าวกูสับปีรอมาเห็นสายยามเมตุเรียเลสุยันที่ช่วยยิบเป็นลิงมาชีเรที่ปูโซจิมบ่เนาะนั่นตาบ่าวปูโซจิมกูเนาะนั่นตาบ่าวมวยใจปูโซจิมกูจะมารู้หาคุณนี่สิจะมารู้พิจารณาอะไรพิเศษไอ้เราที่เยซูคริสต์อธิษฐานเชียนทวลาจิเยซูคริสต์อย่างนั้นลงตามามาพบผู้สุย พยายามตะเคียนเชื่อมาน้องมุ้ยใจเนี่ยนั่นทว่ามาไม่พบจะมารู้ยันนั่นลงตาจะมารู้ยันสิทธิ์ตัวส่วนเนาะที่ย้อนนั่นนี่เป็นทว่าลามเอสุเรียยาลีกบ่เนาะที่มาสิ่งจะมีเนี่ยไอ้รอตากะรอที่นั่นตาบ่าวนั่นตาบ่าวมีสุยากุช่วยยิบเลยบ่มาปูโซเรียยาบ่เนาะที่ยากุจะมารู้เล่าเป้สิ่งจะมีไอ้รอที่สับปีรอมาที่นั่นตาตั้งเชิงตอนนั่นตาสิจะจังกบ่เนาะจะมารู้อาเจตวิ่งเลยสับปีรอมาดีละก็มาที่ปาร์เรลุ เออตั้งเช่นตอนนั้นตาสิโกเนาะตุกะบาลีเนี่ยย้อนสัทธาย้อนสับปีรอบจิ้วเลวยาเล่พอสัยยาเล่ส่วนนี้ตุกะสิ่งเจดอมูรันสิจักงายาที่เรียกขามามุยตัวติดจับปู
จะเนี่ยงาเสียเยปิรอมุยตอจ๊ะเนี่ยงาเสียเยปิรอติจะปูตะမျိုးจ๊ะงาหยาเปียคำมาตันลืนสิจะเห็งเนาะอะไรกูย่อเสร็จปิรอมาเนาะขอเสียได้ดิตันชินดอนั่นตาสิဖြစ်တယ်အခုน่ะตันชินดอนั่นตาပေါင်းကြတော့သူကသူ့အချိုးအစားတိုင်းထဲရမယ့်ပစ္စည်းတွေကိုသူ့အချိုးအစားတိုင်းเนาะစားတူရောရတယ်ဒါပေမဲ့ဒီတန့်ရှင်းသောနတ်တာစီကိုကြတော့သူကစားတူမဟုတ်ဘူး เนาะตะโชกูจ้ะรอปูเลยตะโชกูจ้ะรอช่อทาเลยสู่เราก็จมารู้ดีญาติมาตุ้ยอ่ะเออดิตันชินดอนั่นตาสีจ้ะรอบาอั่วต้งน่ะแหละเนาะอะคุณน่ะดิตันชินดอดินั่นตาบ้องกูจ้ะรอตูก็ดิยิปะลินบ่มาปูซอโพเนี่ยอะคุณน่ะตะเตขันจะชื่อมาทาบ่ผิดแต่แม้นั่นตาสีกูจ้ะรอบาอั่วพอเสร็จปิ๊ดบลูอะต้งจุยาล่ะเลยสู่รอตูก็เล้งโพเนี่ยเป็ดเต็ดไปบ่ผิดแต่ เนาะตันชินดอนั่นตาสีมวยโกเล้งจีนเนี่ยเป็ดเต็ดไปจีนมาอะต้องจุบอย่างอั่วผิดเออเนาะอี้จี้บาเลยเนาะตันชินดอนั่นตาสีมวยอ่ะที่ตมะจ้นสาแท้มาชื่อเนี่ยตมะเตย้าแท้มาตูก็อนัตเนซงเนี่ยอี้อี้จี้ซงอะหยากูพยาก็วัดทาจินผิดเด้สู่เราโกจมารุน้าแลปูหลูเด้เออลูโกฉิดเดพยาก็เนาะตู้เยอลูรอตู้เยยีเวจักก็บาเลสู่ยินดูแท้โก จั่วหลาณียงณีบ่ยงเนาะหลูแท้โกจั่วหลาบ่ยงบ่กะหลูอแท้มาเก้งเว้ยปิรอมาหลูเนี่ยเนาะตะบองตะซี้แท้เนาะหลูเนี่ยตะไส้ตะวิญญ์ดีผิดฉินเนี่ยพยาผิดเออเนาะตูก็ตู้เยดีอโลรอเนี่ยยีเวฉะโกดีนั่นดีตั้นชินดอนั่นตาสีมวยจุลุ่ชินแท้มาวัดทาเลยเออไอ้อียากูจมารุเนาะลิลาจิ้นชาพวยจิ้นพยาเยพ่นปะจิ้นอาผิด เนาะพญาเยยีเวจเนี่ยอโลรอกูปูပြီးတော့มาติจ้วนลาโพရှိတယ်ဆိုတဲ့အရာပေါ့เนาะအဲ့တော့ဘုရားသခင်ရဲ့အလိုတော်နဲ့ยีเวจက်ကလေသူဖန်ဆင်းထားတဲ့အရာများထဲမှာเนาะသူရဲ့ဖန်ဆင်းခံဒီမျက်စိနဲ့မြင်ရတဲ့ဖန်ဆင်းထားတဲ့အရာများထဲမှာเนาะကျွန်တော်တို့เนาะအဲ့ဒီအားဖြစ်ပေါ့เนาะပေါ်ပြထားရုံမကဘူးတမန်ကျမ်းစာထဲမှာရှိတဲ့ မှတ်တမ်းတွေအားဖြစ်လဲဖရာကသူ့ရဲ့ရည်ရွယ်ချက်နဲ့အလိုတော်ကိုပေါ်ပြတယ်ပြီးတော့သူပုံပုံတွေအားဖြစ်လဲဖရာကသူ့ရဲ့ရည်ရွယ်ချက်နဲ့အလိုတော်ကိုပေါ်ပြတယ်ပြီးတဲ့အခါမှာဒီအဖြစ်အပျက်နဲ့ပွဲတော်များပေါ့နော်ပွဲတော်တွေเนาะကျမ်းစာထဲမှာရှိရဲ့ပွဲတော်တွေမကတိဘူးတိဆောက်တဲ့အရာဝိထုစစ်စည်းတွေเนาะဒီအရာတွေနဲ့လဲဖရာကသူ့ရဲ့ရည်ရွယ်ချက်နဲ့အလိုတော်ကိုသူကဝတ်ထ
not in Nijamaria at that time as singing the Yashi. Ero Kunajama Bioretti, then Shindo Nanta Sigo, no, then Shindo Nanta Siga, the Mahomaro, then Shindo Nanta Sigo, a Kutamatiki Yalare Kama, not to win in or Chitware, not the spirit sure, to win in or a Chitware Surago, Jamarunale Bulu. Ero, not the Tanshindo Nanta Si, Possapo, a Kuna. Kuna popiare a young Akubono, Rotali Ujamaru, Sabio Lila Dame, Rotitan Shindo Nanta Simui Possate Kama Duga, the Lim Ubono, the Patama by much Patama Lim Uga Jaro Duga, Loga Ulu, a pit jolare, crypto ye, Luda Sati, Goyi Boost, Ulure, Patama Lija Jamakuna Pajadore Yavono, Rot Lim Uga. Crypto ye luda sati go ye busulu, ero crypto ye luda sati go ye loop yo ye. The crewage and legend him manage maru, no matan tintare sura would do yard. Ero any limb you be or di. Now song the coot number ngam yaw de, then we see the hinjaro, the ga, the winning di, chitte, payat the king ye winning dog busulu. Ero then we see. The hint him, the piat can see kind tare a two a diamond, no, a kuna put a Lim Yugo, bound tape, your ma, no, your salite de a kama, then shindon nanta simuya la re sura would do ya, ero, the lim unit, the demunet, bound salite chin up here, not the then shindon nanta simuiga, duga, fight in one lap chit, not to win in door, chit de sura would jamarunale bulure, ero, the tematiki yaula re kama, you should crit dog with yungji lekane to the ah long tema. Eddie winning dog, poor winning dog, Piaga, not young G. Lacan to die yet, table tapid.
Nojamaria winning tema tepi, a kunaronga, the Kalid the chinsu dare at him, I won't know. Amboy, amboy winning door, Sure a jungle, a downy solo jamas can sami, or no jamaru tema, labido game winning there, no winning doga, amboy winning no chippe. Tomorrow tema labido game winning there, winning doga, the Mahoma so you know. Dog. Then she don't none that seem with it there, Sure a jungle, not the chinsu in a singing media. At all. The Mahoma could not be a diamond, not the Mahoma longaro. Then she don't none that seem way, the Matiki yaw la raw. Not any two winning doga. They take Jesus winning door. Chitty, Sura woods, Marunale Bolure, Ero, Jesu Pritobo, Yonji, Lacanet, to Tema, any bait they Jesus winning dog, Piata Kinga, Tebby like be chitty. Ero, the bait they Jesus winning dog, woods, Maru Bobido Nale Bo, not the Maru at that Tema Bobido Kansana and Boga, not the Mahoma she de Nanta Simwe, Tema Bawinet. This city yet, that goes Maru Nalema. This city yet, as ye a three goes Maru Nalema, the Maria at that atema, the Maru atema, gain windy there. The winning doors, or it, the bait they Jesus winning goes Maru Tayu Nale Nagate, Erodima. How we never see on that diga, ye do it, no, at all. At my Tomorrow a yaligun, Sabi or Lila me or no. Erotema Pawinet, the Nantam will lean yoga. Kunabiore a diamond, loca go look a pitcher, lare, crypto yet. Luda, Lusa, deep con you go so lure, no error moon and say, no erraga, no any moon and say, gabalu yale. So ye, duga, the tisha jin apti a pingani twalare, ye, chitte, no, ero tu ye a yataga carre, and then a muijine. You are tu ye a needing a, and now go just save your ma, na jimugo, your nezi de sura duya, ero. No, the contact dilum yoga, crypto tema she, no crypto ye luda, chichin tema, car di boya, a dwee a jongi, dwee jong ya be me, duga, no a papiago, jin mui jainzi keres, or a duyat, a map duyales or in, do ye mum yet a de canjima, duyales or a go, no di muran see ye, di anything, muran see ye. The Muijan chain, Muran say a yada kajin, the ayaga, no ye shoe crypto. Yet the kati buaya, a dwee a joni tema, a papiago, jin nasida, a dee kanjin, a pit, tomorrow singin, singin yarebo, no, beer ma, muido ditjabo, no di ayaga jaro, duga, Muijan net, and nan she be your ma, a dugo muila yin, patisile so yin, na longo, a she did it, no a di ayaga, ye shoe yet. ဒီအသေးချံအသေးခံခြင်းအဖြစ်ပေါ့နော်ထွက်လာတဲ့ထိရောက်ခြင်းကိုဆိုလိုခြင်းဖြစ်တယ်နော်အဲ့ဒီအပင်ကကြတော့အဲ့ဒီအဲ့ဒီမွေးတော့တစ်ချက်ပိုးကကြတော့ဘယ်လိုရလဲဆိုရင်သူကအပင်ရဲ့အခောက်အတွင်းထဲကနေရတာဖြစ်တယ်အခုနာကကြတော့အပင်ရဲ့အဆေးကနေရတယ်ဒီခုတစ်ခုကြတော့အပင်ရဲ့အခောက်အတွင်းထဲကနေရတယ်ဆိုတာတွေ့ရတယ်နံပါတ် 3 ကျွန်းနုံထဲမှာပောက်တဲ့ဒီကျူပင်တစ်မျိုးဖြစ်တယ်သူကဖြောက်ဖြောက်မမတ်ပဲเนาะဒီရှင်နုံဆိုတာတည့်ရဲ့အတိုင်းပဲဟိုမာကြောမှုတော့မရှိဘူးဒါပေမဲ့အဲ့ဒီမာကြောတဲ့အထဲမှာပောက်ပင်မဲ့သူကဖြောက်ဖြောက်မမတ်နဲ့เนาะရှင်တဲ့အပင်ဖြစ်တယ်เนาะထောင်ထောင်တက်သွားတဲ့ဖြောက်ဖြောက်တန်တန်ပေါ့เนาะတက်သွားတဲ့အပင်ဖြစ်တယ်ဆိုတာကိုတွေ့ရတယ်အဲ့တော့ဒီအရာကဘာကိုဆိုလိုလဲဆိုရင
ဒီအပင်ရဲ့အခောက်အပင်ကနေရတဲ့အရာဖြစ်တယ်เนาะသူကတရားအပင်တွေမပောက်တဲ့နေရာမှာပောက်တဲ့အပင်ဖြစ်တယ်เนาะအသားအပင်တွေအသက်မရှင်နိုင်တဲ့နေရာမှာသူကအသက်ရှင်နေတဲ့အပင်ဖြစ်တယ်အဲ့တော့သူ့ရဲ့အနံ့ကเนาะဒီအစိတ်ရှိတဲ့အကောင်ဘလောင်တွေကိုဒီစီတယ်ဆိုတာတွေ့ရတယ်အဲ့တော့ဒါကเนาะယေရှုခရစ်တော်ရဲ့
เจ้าชินเนี่ยตะโกผิดတယ်အဲ့တော့เนาะဒီလေးခုကိုကျမတို့လေ့လာတဲ့အခါမှာဘာတွေ့ရလဲဆိုရင်เนาะပထမနှစ်ခုကကြတော့မူရံစီနဲ့မွေးကြိုင်တော့တစ်ချဘိုးကြတော့သူကတေခြင်းเนาะမူရံစီကတေခြင်းဖြစ်တယ်မွေးတော့တစ်ချဘိုးကကြတော့တေခြင်းရဲ့တကူဖြစ်တယ်ပြီးတော့မွေးတော့ကြံကြတော့သူကရှင်ခြင်းဖြစ်တယ်เนาะကျန်ရှင်လာရှင်မြန်ထမြောက်ခြင်းရှင်ခြင်းဖြစ်တယ် ဒီချက်ပေါ်တမျိုးကကြတော့သူကရှင်ခြင်းရဲ့တကူဖြစ်တယ်ဆိုတဲ့အရာကိုเนาะဒီနေရာမှာကျွန်တော်တို့စင်ကျင်စရာရှိတယ်အဲ့တော့เนาะယေရှုခရစ်တော်အထက်မှာရှိတဲ့ယေရှုခရစ်တော်ရဲ့တည်ခြင်းနဲ့ယေရှုခရစ်တော်ရဲ့တည်ခြင်းတကူเนาะယေရှုခရစ်တော်အထက်မှာရှိတဲ့ရှင်ခြင်းနဲ့ယေရှုခရစ်တော်ရဲ့ရှင်ခြင်းတကူเนาะအဲ့ဒီအရာတွေကဒီနတ်တာစီမွေးပြုတ်လုပ်တဲ့အထက်မှာဘုရားကဝတ်ထားတယ်ဆို
ပြီးတော့ကျင့်ညစ်เนาะယေရှုခရစ်တော်ကိုကျင့်ညစ်လိုက်တဲ့အချိန်မှာယေရှုခရစ်တော်အထဲကနေဖခင်ရဲ့ဝိညာဉ်တော်ဟာစီးထွက်လာတယ်ဆိုတာတွေ့ရတယ်။အဲ့တော့ဒီအရာ၅မျိုးကိုပေါင်းဆက်ထားခြင်းအဖြစ်เนาะဒီနတ်တာစီမွေးရလာဒီအရာ၅မျိုးကိုပေါင်းဆက်လိုက်မှာပဲဒီနေ့ဝိညာဉ်တော်အဖြစ်ကျွန်တော်ရဲ့အထဲမှာဖခင်ကเนาะလာပြီးတော့တည်ရှိနေနိုင်တယ်เนาะကျွန်တော်တို့အထဲမှာလာပြီးတည်ရ
ဒီအရေးအသွေးတွေရှိတယ်ဆိုတာကိုကျမတို့ရဲ့အတ္တတာထဲမှာနားလည်ပြီးရှိအဲ့တော့နောက်တစ်ခုเนาะအသုံးပြုပုံပေါ့เนาะဒီနတ်တာစီမွေးကိုဘယ်လိုအသုံးပြုလဲเนาะဒီအရာကိုလဲကျမတို့လေ့လာဖို့လိုတယ်ဒီအရာကိုကျမတို့သိဖို့လိုတယ်ဒါမှပဲကျမတို့ရဲ့အထဲမှာရှိတဲ့ဝိညာဉ်တော်เนาะကျမတို့အခုเนาะဒီတမတ္တိခေယဝိညာဉ်တော်ရဲ့လှုပ်ဆောင်ခြင်းကိုကျမတို့ရဲ့အတ္တတာထဲမှာနားလည်နိုင်မှာဖြစ
ဖြစ်တယ်။ အဲ့တော့ နော် ဒီလိမ့်ချင်းလို့ပြောတဲ့အခါမှာ ဒီနတ်တာစီမွေးကိုတနေရာမှာလိမ့်ရလဲဆိုတော့ ဒီရစ်ပရောဟိတ် တွေနဲ့အတူပေါ့ နော် တဲတော့အထဲမှာရှိတဲ့ပြိဘောကအစာပလာရှိသမျှ အားလုံးပေါ်မှာလိမ့်ရတယ် နော် အဲ့တော့အဲ့တာကိုလိမ့်မှာပဲဖခင်ကတန့်ရှင်းတယ်လို့သတ်မှတ်တယ် အဲ့တော့တဲတော်ထဲမှာမရှိဘူးเนาะတဲတော်ထဲမှာမရှိတဲ့ပစ္စည်းကိုလိမ့်လို့မရဘူးတဲတော်ဝင်းထဲမှာရှိတဲ့ပစ္စည်းကိုပဲလိမ့်လို့ရတယ်အဆိုရင်အတိတ်ဘယ်ကတဲတော်ထဲမှာမရှိသမျှအရာအားလုံးဟာမတန့်ရှင်းဘူးဖြစ်တယ်เนาะအဲ့တော့တဲတော်အတွင်းမှာမရှိသမျှအရာအားလုံးဟာကိုယ်ွယ်မှုကိုမပြုတ်နိုင်ဘူးဆိုတာကိုတွေ့ရတယ်အဲ့တော့နောက်တနည်းနဲ့ပြောမယ်ဆိုရင်ဖျားမပိုင်ဘူးပေါ့တဲတော် ရဲ့အပြင်ဘက်မှာရှိနေတဲ့အရာမှန်သမျှစီမလိန်ထားတဲ့အရာမှန်သမျှကမတန့်ရှင်းတယ်လို့ဖျားလည်းမပိုင်ဘူးလို့အဲ့ဒီလိုရည်ညွှန်းနေခြင်းဖြစ်တယ်အဲ့တော့ရှိသမျှလို့ပြောရင်အသေးစိတ်ပေါ့နော်အသေးစိတ်ကျမတို့အသေးစိတ်ကြကြသွားမယ်ဆိုရင်သူကနော်ဒီနှံ့တာစီမွေးကိုတက်တေခံကြက်ထားရတက်တာတော်ကိုလည်းလိမ့်ရတယ်နော်ရွှေရစ်ပလင်ကိုလည်းလိမ့်ရတယ်ရွှေမီးကုန်တိုင်ကိုလည်းလိမ့်ရတယ်နော်ရ
โอเลเลียตะโลอะต้องอะส่องอาลงเนาะนอกตะนี้เนี่ยပြောมาสู่ไอ้แท้มาชิชิตะเนี่ยขวัดปะลงนี่อาลงก็แลสีเนี่ยเลียได้สู่ราตุยได้ถ้าส่วนจมารุเยอัตตตาแท้มาสินจินเสียชื่อเนาะจมารุชื่อตะเนี่ยจมารุที่ตุยตะเนี่ยวิญญาณเนาะสีเล็งจินขันบ่รู้เลยเออดิเอพะอคันจิติคันไง 托伊克多古永吉勒坎吉玛格迪多尼辛多丹辛多温尼多伊德塞克钦古肯亚加比鲁伊塔拉对呀，哎罗，西林金罗表演，那得尼呢德塞克钦，喏德塞克钦来撇的，哎罗，喏德塞克钦罗表演，怎么罗不比罗那嘞奈呢？喏，哎罗，德塞克的罗表来钦啊，都个半神似的，喏，第一世纪个。 ပိုင်နဲ့သူရှိတယ်ဒီပစ္စည်းကိုတစိတ်ခတ်ထားတာတွေ့တာနဲ့เนาะဒီတစိတ်ကိုကြည့်လိုက်တာနဲ့ဒီပစ္စည်းရဲ့ပိုင်ရှင်ကဘယ်သူလဲဆိုတာဘယ်သူလဲဆိုတာပါเนาะတွဲပြီးတော့သိပြီးတာဖြစ်တယ်အဲ့တော့เนาะကျမတို့ဒီဘက်မှာနေတဲ့သူတွေတော်တော်များများကဟိုအိမ်ငါးနေရတာများတယ်လीเนาะအဲ့တော့အိမ်ငါးနေရရင်အခက်ခဲရပါလဲဆိုရင်အိမ်ကိုကိုကြိုက်တယ်လို့
เนาะนอกซ้องပြောမယ်ဆိုရင်တန်ပေါက်ရအောင်မထားရအောင်ပေါ့เนาะဥပမာကိုကခြေနောင်ခြေစရာမရှိလို့တန်ရိုက်ခြင်းနဲ့ဆိုတာတော့မရအောင်เนาะအင်ရှင်မကြိုက်ကျမတို့ကလောက်ပိုင်ခွင့်မရှိဘူးအဲ့တော့ဒါကမပိုင်ခြင်းပေါ့เนาะဒီနေရာမှာပိုင်ခြင်းလို့ပြောတဲ့အခါမှာเนาะဒီမပိုင်ခြင်းထဲမှာကျမတို့ဗန်နေရလဲဆိုရင်ပိုင်ရှင်ခွင့်မပြုရင်ဘာမှလုပ်လို့မရဘူးဒီနေ့ကျမတို့ကလည်းเนาะတစိတ်ခံထားရ
ပါမလုံးလို့မရဘူးဆိုတာကိုတွေ့ရတယ်အဲ့တော့နောက်တစ်ခုပေါ့နော်အဲ့တော့အဲ့ဒီတစိတ်ခတ်ချင်းစီလိန်ချင်းဟာတန့်ရှင်းတယ်တန့်ရှင်းတယ်အဲ့တော့ဇမတီအရာနဲ့ပတ်သက်ပြီးတော့မှဟိုဘယ်အရာကိုတွားပြီးတော့ပြန်ခန်းစားမိလဲဆိုရင်ဟိုဇမတို့ဒီမဲဆောက်မှာယောက်ခါစားတော့ငါအဖိုးသိန်းလာလဲလေလာလဲတော့နော်ဒီလိုသူနှုတ်ဘက်တော်ဝင်ငါပြီးတော့ဆ्यामတယောက်ကထမ်းပြီးတယ်နော်ဒီမြောက်ရီမ
jang le la de kha ma lu mwe la the de bo a lo tru la the de lu mwe ga pit ta sa lou pi ya tha de ngwe phit ni de atwet a di ngwe ko a lu mwe a phit ne lak khan lo ya la no di ngwe ga tan shin la so bi lo mi de kha ma a lo pyan thi le so lo no tu ga tan shin ne ma tan shin mu a lo ma phi be ne no phaya ye lat daw the me yauk de a ya man ta mya ga ma tan shin bu de a lo a dai be ga jamaru ဘလောက်ပဲကျမတို့ရဲ့ကြင့်ကြံကျမတို့ကောင်းတယ်လို့ထင်နေပါစေတန့်ရှင်းတယ်လို့ထင်နေပါစေဖရားလက်တော်ထဲမှာမရှိဘူးဆိုရင်ဖရားရဲ့အမြင်မှာတန့်ရှင်းခြင်းမရှိဘူးဆိုတာကိုပုံဆောင်တယ်အဲ့တော့တန့်ရှင်းခြင်းဆိုတာကျမတို့ရဲ့နော်ဒီလုံးဆောင်ခြင်းနဲ့ဖရားကမတိုင်းတာဘူးဖရားရဲ့နော်သတ်မှတ်ခြင်းနဲ့ဖရားကတိုင်းတာလေဆိုတာတွေ့ရဒီနေ့ကျမတို့ရဲ့အသက်တာနော်တန့်ရှင်းဖို့ ကျမတို့ရဲ့ပိုင်ဆိုင်တဲ့အရာတွေတန့်ရှင်းဖို့နောက်တနည်းနဲ့ပြောမယ်ဆိုဖျားကိုကိုယ်ဝစ်ပြူလို့ရဖို့ရန်အတွက်ကနော်ဒီစီလင်းခြင်းနဲ့နော်ဒီတစိတ်ခတ်ခြင်းဝိညာဉ်တော်ရဲ့စီလင်းခြင်းတစိတ်ခတ်ခြင်းခံထားရဖို့လိုတယ်ဆိုတဲ့အရာလေးကိုဒီနေရာမှာကျမတို့ဆင်ခြင်းဆရာရှိပါတယ်လို့အဲ့တော့နော်ဘလို့တစိတ်ခတ်မလဲဆိုတော့ခုနဒီတဲတော်ထဲမှာရှိသမျှနော်အသေးစိတ်တစိတ်ခတ်ခံ
Jamaria Kanda, Jamaru by Sign the Nya, a ya a longa, not see Langin at the sick catching, Kamboshi, Sure Yagi, no at all. That's why, no, the hotel long as he has to move in at a yalibo, no, at a little let them up them, you are Saint Jimmy, a sweep of man, not near Sure Yali, a rotamaru at that hemma, no, see she be la, see Lane Habila. ลิงทาเลยตะใบแม้ปะมาณยันเน้นนี่เลยสรเอาคันซ้ําไม่ได้เออตะสึกขัดชินชื่อบีล่ะชื่อบาเลยตะใบแม้เนาะดิตะสึกขัดชินปะมาณก็เน้นนี่เลยเนาะสติรมาจมารุดิสีลิงโบเนี่ยตะสึกขัดโพเนาะพญายะอยู่โบอะญาจิชื่อดีเลยสรไอ้อย่าโหเนาะสินจิมีเลยเออวิญญ์วิญญ์ไล่ไปเนาะสีลิงทาจินวิญญ์ไล่ไปตะสึกขัดทาจินชื่อยงลงเนี่ยพญาก็ เนาะพยาโกลงๆไม่จีเนี่ยสีไหนบุเนาะพยาโกลักษณะเนาะลักษณะเนี่ยถ้าเป็นแม้จีวาส่งเลยเนี่ยจีน่ะหมู่โกไม่ปี้ไหนบุဆိုတဲ့အရာကိုเนาะဒီနေရာမှာစင်ကြင်မိပါတယ်လို့ဒါဆိုရင်ကျမတို့ရဲ့เนาะဒီကျမတို့ရဲ့ဒီကိုခန္ဓာကျမတို့ရဲ့ဒီလှုပ်ဆောင်တဲ့အရာတွေကျမတို့ရဲ့ပြောဆိုတဲ့အရာတွေကျမတို့ကြားမြင်တဲ့အရာတွေထဲမှာလဲဒီစီလင်းခြင်းเนี่ยတစိတ်ခတ်ခြင်းရှိရမယ်အဲ့တော့ ပိုင်ဆိုင်မှုတိုင်းမှာလဲစီလင်းခြင်းနဲ့တစိတ်ခတ်ခြင်းရှိရမယ်ဆိုတဲ့အရာလေးအဲ့တော့ကျမတို့ရဲ့ပိုင်ဆိုင်မှုလို့ပြောရင်နေ့တိုင်းကျမတို့နဲ့ထိတွေ့နေတဲ့ပိုင်ဆိုင်မှုကတော့ဖုန်းဖြစ်တယ်လीเนาะအဲ့တော့ကျမတို့ရဲ့ဖုန်းကเนาะဝိညာဉ်တော်ရဲ့စီလင်းခြင်းเนาะဝိညာဉ်တော်ရဲ့တစိတ်ခတ်ခြင်းမရှိဘူးဆိုရင်မတန့်ရှင်းတဲ့အရာတွေကိုကျမတို့ကြည့်မိမှာဖြစ်တယ်เนาะလ
jump at the camera, the messenger, jin, and metan shinjin, down the good tomorrow, lila yare, nale yare, erodi, metan shin, tomorrow pine sign them ya, tan shinjilla. No winning door yet, the state catching at sea lane jin, pay up by jingo, tomorrow, queen people lure, so they are libo no, the libo di lane jin, tema nale yare, not the check out of the big day poop city, one no, the nantas we have big day ten yama tone, no big day ching. Ma blue don't let so ye to ga. The shim be in the baba would dim yaw me. Jip bro hate the baba would dim yaw me so ye. No see long be your ma big day garlic.
ตัวนี้อาชีพตัวก็หัวเลยลูกสาวยามแม่ตาวินวุฒิยาตัวชิดเดสุเรียยามาไอ้รอดทัศน์สุยนี่ไอ้ที่วิญญาณเนาะผู้วิญญาณกูจะมารู้เนาะที่วิญญาณตัวเย่ลูกสาวมึงน้ำยูกูบ่เนาะที่เนี่ยมาที่นักคู่อาชีพจะมารู้ชินชินลินลินเนี่ยน่าเล่นไหนสิเล่นจริงเนี่ยไปติดจริงไอ้รอดที่สิเล่นจริงสุรากะจะมารู้ยัดวินเทมาเก่งวินดีเดวิญญาณตัวเย่เนาะที่ เล่นจริงเนี่ยจะใช้คัดเช่นเช่นเดียวน้องต้องเล่าเนี่ยน้องไปใช้เช่นเนี่ยไปใช้เช่นหาต้องเล่าจริงเช่นเดียวน้องต้องเล่าเนี่ยรู้จักไอ้ที่อภิการดีอภิงานต้องเล่าอย่างรับเช่นเดียวไอ้เราต้องเล่าจริงอ่ะป่ะตัวเลสุยตัวก้าน้องที่เป็นเช่นไอ้ยาอีอย่างเนี่ยที่เราเห็นไอ้ยาอีอย่างตาวุ้ยเดียร์ไอ้ตัวต้องเล่าเนี่ยสุราอุจมารุน่าเลยบูชีเลยไอ้เราน้องพยายามตะเคียนอะคู่ใช่ไหมพยายามตะเคียนอะลูกหลงอะลูกหลงนี้ดีน้ำโย น้องวิญญาณอาชีพที่มุ่ยใจเนี่ยนั่นตาสิมุ่ยเนี่ยลูกสาวมุ่ยน้องเล่นจริงเนี่ยไปติดเชิงกูจะมารู้สิ่งจริงจริงอาชีพน้องอดีตยาวกูน่าเล่นจริงอาชีพอดีตยาวกูจะมารู้เวลีว่าจะมาน้องอดีตยาวกูจะมารู้พิมพ์จะมาอดีตยาวกูจะมารู้อัตชินจะมาพยายามตะเคียนลูรอเนี่ยพยายามยืดเจ้ากับปานเนี่ยสุรากูจะมารู้ที่พี่ว่าว่าส่งส่งเล่นเล่นจะมารู้อัตตาเทม่า คุณพี่อัตชินจะมาพิจารณาจังหวะเนาะดีนั่นดีตั้งเช่นตอนนั่นตาสิเย่นั่นเนื้อเชื่อมเนาะดีนี้พิจารณาถึงจะมารู้กูคุณจะดีเด้เนาะดีสิมันเนี่ยอยากกูจะมารู้อัตตาเทม่ามีด้วยคันซาบีรอมาจะมารู้อัตตาเทม่าดีเล่นจริงเนี่ยเล่นจริงเนี่ยดีไปติดเช่นต้องลองจริงนักคู่ก่อนเนาะจะมารู้อัตตาเทม่าคุณพี่กูชี้เด้ยอดีนั่นตาสิเทม่าไปเลยเนาะดีป่าวเนี่ยที่สี่เรียกคงตัดที่ ยิ่งชุบเพื่อต่อเทมาชีเดียคงตัดดีดีฮะจะมารู้ยังเทมาชีเดียวิเศษแต่ไปแม่จะมารู้กะมาติวเลยมาติเดียข้ามาจะมารู้กะน้องพกมาอยู่ดับผู้สูเลยอย่าเลยไอ้รอน้องดีใจคุณจ้าเจนอย่าเล่ากูน้องนิ่งอยู่หน้าบ้านเลยอามีน